Minglamashin, Moliwatane, Salavia, Nujamu Uzi Tanagani, Sulena Saliani, Tigin in a Konanai, Chain Topian like the Ringu Jinaba Machine. Tigin in Yamasa no Jane Town like waiting time to Jamaya, India Nanga, Orita Pine, Jamai Kanjiri, Piponi, Libiane Shawon, Low Pressure, Adiaha, Salatishi Nibame, Kapli Bilabine, Bingla Pinorure, Motonia Kanyama, Alung Kanibame. ဒီကနေ့ညနေတီခမန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့တွင်နေရာကွက်ကြားနေပြီးတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ချင်းပြည်နယ်တို့တွင်နေရာစစ်စဲကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းတို့တွင်နေရာစစ်စဲကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်နေရာအနှံပြားမှုထိချုံရပြီးရခိုင်ပြည်နယ်တွင်ဒေသအလိုက်နဲ့မကွေးတိုင်း
ပြီးတော့ဒီကနေ့ညနေ3:00ခန်းကနေစပြီးလှိုင်းကြီးပါမယ်။မိုးတက်လေပြင်းကြစေရှေးပြင်းပြင်းလေးဟာတနအိုင်လမိုင်40အထိတက်ခတ်နိုင်ပါတယ်။လှိုင်းမြမမြမကယုံနယ်တရှောင်းနယ်ကမ်းလှပင်လေပြင်းတို့တွင်ဆယ်ပြီးမှ13ဘီကန်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမ်းမန်းကြကားတော့တနင်္လာနေ့တိုင်းဒေသကြီးရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်မိုးပိုနေပါမယ်။ နေပြီးတော့မန္တလေးမြို့နယ်နေတဝိုင်အတွက်ဒီကနေ့ညနေ3:00ခန်းမှန်းကြကားတော့နေရာကွက်ကြားမှုထိချုံရပါမယ်။ရွာရံရာနှုန်းပြဖြစ်ပါတယ်။ရန်ကုန်မြို့နယ်နေတဝိုင်အတွက်ဒီကနေ့ညနေ3:00ခန်းမှန်းကြကားတော့မိုးအထင်အထိချုံရပါမယ်။ရွာရံရာနှုန်းပြဖြစ်ပါတယ်ရှင်။